ားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ငါမြင်းဆောင်ຫນွေဦးရီဘို channel ရနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်ဖတ်ပြခြင်းတဲ့စာအုပ်လေးကတော့အားလုံးတောင်းဆိုထားကြတဲ့ဆရာတက္ကသိုလ်ဖုန်းနဲ့ရေးသားထားတဲ့တငယ်ချင်းလိုပဲဆက်၍ခေါ်မိခိုင်းဆိုတဲ့စာအုပ်လေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ဒီထဲမှာလည်းအခါအခွင့်သင့်တယ်လို့တခြင်းလေးတွေထည့်ဆိုသွားပါဦးမယ်ခင်ဗျာအပိုင်း1ဘဝတလွာဘဝဟူသည်ကိုတည့်ရွက်နှင့်ပမာပုံခိုင်း၍နှိုင်းစရန်းဆိုပါလျင်တရိုးတံအလွာငယ်တဆယ်မကနှင့်ကြွေလာသောစိမ်ပန်းရွက်နှင့်ဘဝမျိုးလည်းရှိသည်တညာတွင်တလွာရှိ၍ဤတလွာတွင်ပင်တည့်ရွက်မည်သောညောင်ရွက်ကဲ့သို့ဘဝမျိုးလည်းရှိပါ၏ခိုင်နှင့်ကျွန်တော်ဘဝမှာမူနှစ်လွာပေါင်းမှတည့်ရွက်ဖြစ်ရသည်ဆွေတော်ရွက်ပမာသာဖြစ်ခဲ့ရသည်တလွာကြွေခဲ့လေပြီမင်းတရွဲ့မမီတော့လေတော့အထီးကျန်ဤဘဝဝဲချေရိတ်ပွင့်ကိုလူလင်ပါသာပြူငါဆန်းဆိုလွမ်းလိုလိုနှင့်တန်ချိုမြမြနှမပြဝင်းနေရင်မင်းဟုနှမပြဝင်းနေရင်မင်းဟုနေရင်မင်းဟုနေရင်မင်းဟုကျွန်တော်ရင်တွင်ဟိုတောင်ရံမှရိုက်ခတ်တုံ့ပြန်လာသောအုတ်အောငှဲ့ဤနှွေတေးပမာဤကဗျာဤနောက်ဆုံးစာပုံများပဲ့တင်ထားနေသည်စာပေကဗျာအလင်္ကာကိုမြတ်နိုးရကောင်းမှန်သိစားစာပေကဗျာအလင်္ကာကိုမြတ်နိုးရကောင်းမှန်သိတော်လေစာပေကဗျာအလင်္ကာကဗျာဆိုသည်မှာသမုဒိယသစ္စာအရင်တည်၍ဒုက္ခသစ္စာကျွန်းလေသည်သောဘဝလန်းထာနေ၌ဒုက္ခဝေချိုးနှောင်ပတ်ချီမိလျာမှာပောက်ဖွာလာခြင်းကိုရှင်းလင်းမသိစဉ်သမယဟိုစဉ်ကာလများကလေးကအရှင်အက္ခသမารီဤနေမိဘုံခန်းပြို့လာဤစာပိုင်များကိုအကြောင်းမဲ့သားသာအကြိမ်ကြိမ်နှုတ်မှခုံခုံမင်းမင်းစိတ်ကူးရင်ရေရွက်ခဲ့ဖူးသည်ယခုမူနှုတ်မှမရွက်သာရင်မာသာပဲ့တင်ထားရသောဤကဗျာသည်ခိုင်ရင်တွေဖြစ်ရပါလိမ့်ပြီကောမောင်းကိုခွန့်လွတ်ပါလိခိုင်နောင်ဘဝဆိုသည်လည်းရှိပါစေခိုင်ဘဝတို့အကြိမ်ကြိမ်ပြန်လဲဖွားမြောက်လေသောတန်တရာဆိုသည်နှင့်တန်တရာ၌ပြန်လဲတွေ့ဆုံတတ်သောရေဆက်ဆိုသည်လည်းရှိပါစေခိုင်တန်တရာလမ်းမုံဘဝကွန်းထောက်စခန်းတစ်ခုမှာရှိစေအဟုန်ကြောင့်ခိုင်နှင့်မောင်ပြန်တွေ့ဆုံရင်မောင်ကိုခွန့်လွတ်နိုင်ပါစေခိုင်မရှိတော့ပြီဖြစ်၍မကြားနိုင်လေသူတဦးကိုစကားဆိုသူတဦးအားယူသွသူဟုဆိုကြပါလေဆိုကြစမ်းပါလေကျွန်တော်သည်ယူသွနေသူတဦးအမှန်ဖြစ်ပါ၏အကြောင်းမှာအထက်ပါကျွန်တော်စကားတို့ကိုချက်လှစွာသောခိုင်တယောက်မကြားနိုင်တော့ပါလေကျွန်တော်မြည်မြကြားစေခြင်းအုံးတော့ချက်သောခိုင်မကြားနိုင်တော့ပါလေခိုင်မကြားနိုင်မှန်တိလျက်နှင့်နှမပြဝင်းနေရမင်းဟုဤစကားကိုကျွန်တော်နှုတ်မှမရေရွရရေရွခဲ့သောမမြင်နိုင်သောတောင်လီယူသည်မသိနိုင်သည့်နှွေတိန်ခိုးတို့နောက်ဆွဲရှိဝိညာဉ်လောကဤမှောင်ခိုးရိတ်မှစိတ်စိတ်သုံးသုံးရနေလျမည်ခိုင်စီတင်ဆောင်သွားသည်ဆိုပါအံခိုင်အထင်မလွဲစေလိုပါနှမပြဝင်းနေရမင်းဟုကျွန်တော်မပြောရပါတတ်နိုင်လျင်မပြောချင်ပါနွေဤပင်အိုကိုစွန့်ခွာမည်တဲ့လေထက်ပါလီသူရွက်ဝါတို့အားပင်အိုသည်နှုတ်ဆက်စကားမဆိုနိုင်တကဲ့သို့ကျွန်တော်လည်းမဆိုနိုင်ခြင်းမှာခက်သည်မှာခိုင်သည်ရွက်ဝါမဟုတ်ကျွန်တော်သည်လည်းပင်အိုမဟုတ်ကြုံရချက်နာသမျှမှာရွက်ဝါနှင့်ပင်အိုပမာပင်မနှိုင်းတာခဲပင်အိုအတွက်မူညိုသောရွက်တို့ကြွေစင်လေလျင်ပြိုသောရွက်တို့ဝေလွင်ပေမည်နှစ်လွာပေါင်းမှတရွက်ဖြစ်ရသည်ဆွေတော်ရွက်လျင်တလွာကြွေခဲ့ပြီမို့တရွဲ့မမီလေတကဲ့သို့မပြည့်စုံတော်သောအထီးကျန်ဤဘဝဝဲဘယ်ချိန်ထိရက်တည်နေရမှန်မသိနိုင်သည့်ကျွန်တော်နှင့်စာလျင်ပင်အိုသည်ကံကောင်းလေပါသည်ခံစားမှုမရှိ၍လည်းပို၍ကံကောင်းပါလေသည်ခံစားဆန်စားမှုရှိသောသုံးပါးလောကဝဲဒုံလပါဟု၍အမြင့်မြတ်ဆုံးသောအတိတ်ကိုလည်းမမေ့ပစ္စုပန်ကိုလည်းသည့်အနာဂတ်ကိုလည်းကြိုမြင်တတ်သောလူဖြစ်နေရသည့်ကျွန်တော်သည်သာကံအဆိုးဆုံးဖြစ်နေရပါ၏လူတယောက်နေနှင့်ပိုင်ဆိုင်ထားရသောထက်မြက်သည့်အာယုန်တရားတို့နှင့်ဥပါဒံဖုတ်တစေခိုးအောင်မိတွေရာသက်ကာယဒိဋ္ဌိမနောစိတ်ကူငါဆွဲဟူသည်တို့ကိုပင်မုံတရားလေမီလာမပြောတတ်ပတ်ဝန်းကျင်ကိုလည်းမမြင်ခြင်းမကြားခြင်းမသိခြင်းမှခိုင်းအတိတ်ဆိုတာကိုလည်းမေ့ခြင်းမှသည်ခိုင်းပစ္စုပန်မှလည်းမောင်မပြောပါဘူးခိုင်းအနာဂတ်ဆိုတာကိုတော့တွေးမိတိုင်းကြောက်လန့်မိတယ်မိခိုင်းရဲ့မမြင်ကျင်တော်လဲပတ်ဝန်းကျင်ကိုကျွန်တော်မြင်နေရသည်ကျွန်တော်မြင်ရသောပတ်ဝန်းကျင်မှာလေငင်တိုင်းရိုင်းရိုင်းတဲတဲဝဲဝဲလွင့်လွင့်စ
စင်စင်ဆက်ဆက်ကြွေတက်နေသောရွက်ဝါရွှေမြေခသည့်နှွေလာရဲ့စီစာရိပ်ပြာရည်ရည်တီကျွန်တော်ရက်ဒီနေရာမှာမြေပုံမို့မို့အုတ်ကူညို့ညို့လိုဖြင့်ညို့အပ်တရေမရှိပါလေသောတင်းချိုင်းမြေသာသည်ရွက်ဝါဆိုသည်မှာဇလန်ဆုံးကန်းတွင်လွမ်းတေးမဆိုဘဲငိုပွဲကိုဟန်အမူရာဖြင့်တည်ယူတတ်သည့်ရာသီဤကချေတဲ့များသာဖြစ်ပါ၏ရာသီကချေတဲ့တို့ဤငိုပွဲကိုအသေးကြွေလူဖြင့်ရှုမြင်နေရင်ကျွန်တော်သည်သာမငိုရဲပါငိုချင်ပါရဲ့ခိုင်းဒါပေမဲ့စိတ်ငြိမ်တဲ့ခိုင်းရဲ့ဝိညာဉ်လောကဟာမောင်ရဲ့ငိုဆိုင်တန်တွေကြောင့်နှောင်းဘဝတော့ကပဲ့တင်ခြင်းနဲ့မပြည့်စည်စေလိုဘူးမိခိုင်းမိခိုင်းတယောက်ဖြစ်ရဘဝမှာငြိမ်းချမ်းနိုင်ပါစေမောင်ဘဝကတော့မငြိမ်းချမ်းနိုင်တော့ပါဘူးမိခိုင်းရဲ့မောင်ဘောခိုင်းချစ်သည်မဖြစ်ခဲ့ရတဲ့အကြောင်းကံဆိုးကိုအညှိုးနဲ့မုံမိလေသည်မမောင်ဘဝမှာငြိမ်းချမ်းရေးဆိုတာမရှိနိုင်တော့ပါဘူးခိုင်းရဲ့တီလျက်နှင်လေးချစ်ဝိပတ်ဟုဆိုများဆိုကြပါစေကျွန်တော်ဖြစ်ရသည်မှာကျဲကျွေကိုလဲကာကောက်သည်တယောက်သောသူယူပမာသာဖြစ်ပါ၏ကျွန်တော်ရှာဖွေကောက်သောကျဲကျွေများမှာမရှိတော့ပြီဖြစ်သောအတိတ်ကာလမှလွမ်းဆွတာမောဖွေရာများသာဖြစ်ပါ၏သောမိန်ကလေးတူဤလောက၌ရှီမှန်တိဇသောအချိန်တွင်ကျွန်တော်သည်17နှစ်သားသာရှိပါသည်ထိုနှင့်ညနေတွင်နှွေဤကျွေသွုံးလူဏီခုံးရများတွင်ဖြစ်ပါသည်မုံမတိုင်ခင်လေဆင်၍ကောင်းခင်၌တိမ်ညိုမိုင်းကလေရင်းသည်မုံတိုင်းပမာတိုက်ခတ်လာနေ၏ကျွန်တော်သည်ပီယာနိုရှေ့တွင်စိတ်မပါဘဲဂီတသင်ခန်းစာကိုလေ့ကျင့်နေရ၏ဆဆဦးကမူပီယာနိုခလုတ်ဖြူဖြူပေါ်နှိပ်၍အတန်တာတာများထွက်ပေါ်လာရင်ကျွန်တော်ပျော်ရွှင်ခဲ့ပူသည်ဖေဖေကဂီတကိုသင်ခန်းစာတရအဖြစ်ကျွန်တော်အားသင်ပေးသောအခါတွင်မူဂီတသင်ခန်းစာသည်ကျွန်တော်အတွက်ကျောင်းသင်ခန်းစာများပမာပင်ပန်းပြင်းဤဖွဲဖြစ်လာ၏မိုးဦးကျလေဦးကျဝဲလျက်စီးလက်လျင်မျက်စီမဲ့ရင်မိုးချိမ့်တန်ကြားလျင်နားနှစ်ဖက်ကိုလက်ညှိုးနှစ်ဖက်ဖြင့်ပိတ်ရင်အိယာတွင်၌ထိတ်ထိတ်လန့်လန့်နှွေးနှွေးထွေးထွေးကွေးနေခြင်းကိုကျွန်တော်တက်မဲ့သည်ယခုမူမိုးချိန်တန်အားမလွမ်းနိုင်သောပီယာနိုကိုတီးနေရသဖြင့်ကျွန်တော်စိတ်ပင်ပန်းနေ၏ကျွန်တော်သည်တီးမခံနိုင်သည့်ဆုံတိုင်းပီယာနိုခလုတ်ဖုံးကိုပိတ်ကာအိမ်ရှိဘက်သို့ထွက်လာခဲ့သည်ကျွန်တော်မိမိသည်ကျွန်တော်အားစီးချိုပွေယူသည်ပီယာနိုမတီးတော့ဘူးလားမိုးချိန်တန်တွေကိုကြောက်တယ်ထင်တယ်မိမိခုပဲသားစီလာခဲ့တော့မလို့မိမိရင်ခွင်အတွင်းသို့ရောက်သောအခါကျွန်တော်ကိုယ်မှာနှွေးထွေးသွား၏မိုးချိန်တန်နှင့်တကွမည်သည့်အရာကိုမျှမကြောက်တော့။ငုံမိုးချိန်တန်ကိုမကြောက်ပါဘူး။ပီယာနိုကိုတော့မတီးချင်တော့ဘူးမေမေ။
မိမိမောင်ကိုပုံပြောပြမလားမိမိဒီလှိုက်လဲစွာရဲ့ဤတားကမိုးမှမချုပ်သေးပဲပုံနားထောင်ခြင်းလို့ဘယ်ဖြစ်မလဲမိမိညစာပြင်ရအောင်မယ်တားကြိုက်တယ်ဆိုတဲ့ဝဘိုးမြင့်နဲ့ပဇွန်ကော်ကြီးတွေကြော်ထားတယ်မောင်ထမင်းစားမိန်အောင်မယ်ကျွန်တော်ဒီမိမိစကားကြောင့်ဘိုက်တွင်းမှာစားလာသည်ဝဘိုးမြင့်ကလည်းခြိုသည်ပဇွန်ကော်ကြီးတွေကလည်းခြိုသည်ဝဘိုးမြင့်နဲ့ပဇွန်ကော်သည်အလွန်အရသာရှိ၏ဟာမိမိပြောတာနဲ့မောင်ထမင်းစားခြင်းမီမောင်ကလည်းစားရမှာပေါ့ကျန်တဲ့ဟင်းတွေကမကျက်သေးဘူးမိမိမြန်မြန်ချက်လိုက်မယ်မောင်ဖေဖေစီသွားကျွန်တော်ဒီစာကြည့်ခန်းရှိဖေဖေစီတို့ထွက်ခဲ့သည်ဖေဖေကငါလက်မခံထူသောစာအုပ်ကိုဖတ်နေသည်မောင်ဘာလုပ်လာတာလဲပီယာနိုလက်ဆင်ပြီးပြီလားဖေဖေဒီမျက်မှန်ကိုမှ၍ကျွန်တော်အားကြည်ရင်မေးသည်ပြီးပါပြီဖေဖေကျွန်တော်ကိုပုံပြောမလားဖေဖေကရဲသည်မောင်ကကလေးမှမဟုတ်ပဲဖေဖေကပုံပြောရမှာလားဤစကားကိုပြောရိုးပြောစင်မှုသာပြောသည်ဖေဖေသည်ပုံပြောရန်အစင်းသင်းဖြစ်နေသည်ဖေဖေကကျွန်တော်အားသူပြောပြဖို့သည်မဆုံးနေသောမွန်တီခရစ်စတိုမျိုးစားပုံမြင်ကစပြောသည်ထိုခိုက်တွင်ပင်အိမ်ရှိတကားဝမှဆူဆူညံညံအတန်များကြားရသည်ဖေဖေနှင့်ကျွန်တော်သည်အိမ်ရှိသို့ထွက်လာခဲ့သည်အိမ်ဝ၌မေမေရောက်နှင့်မီခေါက်တကားအပြင်ဘက်၌လူသုံးဦးထီကိုစီဖြင့်ရပ်နေကြသည်ရပ်နေသည်ဆို၍ငြိမ်သက်စွာရှိနေသည်ဟုမဆိုလိုအားလုံးမှာအရေးကြီးသောဟန်အမူအရာရှိသည်ကျွန်တော်တို့အားလာ၍အနှောက်ယှက်ပေးမိသည့်အတွက်အာဏာကြောင့်လည်းထင်ရှားနေသည်ဘာကိစ္စလဲကွမိမိကစတင်မေးလိုက်သည်အော်ကျွန်တော်တို့ကဟိုဘက်ကနောက်ပြောင်းလာတဲ့တရားသူကြီးအိမ်ကပါလူသုံးဦးအနေအသက်40ခန်းရှိအသားညိုညိုကရုံးစရောက်နှင့်ယောက်ျားတဦးကဆိုသည်တရားသူကြီးအိမ်ကလားညရေတကားဖွင့်ပေးလိုက်ပါဖေဖေကပြောသဖြင့်မေမေသည်ခေါက်တကားကိုဖွင့်ပေးလိုက်သည်တို့ရတွင်သူတို့ကအိမ်တွင်းသို့မဝင်ကရုံးဆရောင်းနှင့်လူကသာရိုးသေးစွာဆက်ပြောသည်ဆရာကြီးတို့ကိုလာအနှောက်ယှက်ပေးမိမလားမသိဘူးဒါပေမဲ့တရားသူကြီးတမီကလေးတယောက်ပျောက်သွားလို့လာစုံစမ်းတာပါဖေဖေမေမေနှင့်ကျွန်တော်တို့သည်တဦးမျက်နှာတဦးကြည့်လိုက်မိသည်ထို့နောက်ဖေဖေကအဖြေအစားမေးခွန်းတစ်ခုပြန်ထုတ်သည်တရားသူကြီးတမီကဘယ်ရွယ်လောက်ရှိသလဲ6နှစ်သမီးလောက်ရှိပါပြီ။ဆရာကြီးတော့မတွေ့မိဘူး။ဒါပေမဲ့မြရီတွေ့မိသလား။ตาကောတွေ့မိသလား။ဖေဖေကမေမေနှင့်ကျွန်တော်တို့ဘက်သို့လှည့်၍ပြန်မေးသည်။မေမေနှင့်ကျွန်တော်ကဘိုင်းတူကောင်းခါပြသည်။ဖေဖေသည်သူတို့ဘက်သို့လှည့်၍ပြန်မေးသည်။နေပါဦး။ဘယ်ချိန်ကဘယ်လိုပျောက်သွားတာလဲ။အဲ့ဒါတော့ကျွန်တော်တို့လည်းမသိဘူး။ကလေးကဒီလိုပဲတခါတလေဒီလိုပဲရှောက်ထွက်သွားတတ်တယ်။ဒီဘက်ခြံထဲမှာရောက်နေမလားလို့ကျွန်တော်တို့လိုက်ရှာတာပဲ။အေးလေဆရာကြီးတို့တော့မတွေ့မိဘူးနေအောင်ကြံတဲ့လူတွေလိုက်မေးကြည့်အောင်မယ်ဖေဖေသည်အိမ်ရှိဈေးခံအားလုံးကိုခေါ်၍စင်မေးသည်မိသူကများတရားသူကြီးတမီးကလေးကိုတွေ့သည်ဟုမဆိုကြလူသုံးဦးသည်တယောက်မျက်နှာတယောက်ကြည့်ကြပြီအင်းဒီလိုဆိုရင်တော့ဘယ်ထွက်သွားတယ်မသိဘူးကျေးဇူးတင်ပါတယ်ဆရာကြီးရဲ့ကျွန်တော်တို့လိုက်ရှာလိုက်ပါဦးမယ်ဟုဆို၍ထွက်ခွာရန်ပြင်သည်အိုးနေကြအောင်လေအိမ်နီးနားချင်းတွေပဲဆရာကြီးတို့လည်းလိုက်ကူရှာပေးမှာပေါ့ဟေ့ဖိုးခင်မောင်ညိုလိုက်ခဲ့ကြစမ်းထီးတွေမိုးကာတွေလည်းယူခဲ့ကျွန်တော်တို့ရဲ့ဒရိုင်ဘာကိုဖိုးခင်နဲ့ထမင်းချက်ကိုမောင်ညိုတို့သည်ဖေဖေအမိန်တိုင်းအိမ်တွင်းသို့ပြေးဝင်၍မိုးကာနှင့်ထီးများကိုယူလာကြသည်ဖေဖေကမိုးကာအင်ဂျီဝင်နေခိုင်ကျွန်တော်ကဝင်ပြောသည်ဦးလေးကိုဖိုးခင်မောင်မိုးကာလည်းတွားယူဗျာမောင်လဲလိုက်မယ်ဖေဖေသည်ထုံးစံအတိုင်းကျွန်တော်အားပြုံးကြည့်၍ခေါင်းခါရင်းတားမြစ်သည်မောင်မလိုက်ပါနဲ့နေခဲ့ပါမိုးရွာကြီးတဲ့အေးအေးမိနေပါဦးမယ်ဖေဖေသည်ကျွန်တော်ကိုအလိုလိုက်မဲဖြစ်သည်အလိုလိုက်တော့ဖေဖေကတားမြစ်တော့အခါနာခံရမည်ကိုလည်းကျွန်တော်နားလေသည်ထို့နောက်ကျွန်တော်ဘာမှဆက်မပြောတော့ပဲငြိမ်နေလိုက်သည်ဖေဖေကဖို့အုပ်ထုပ်ကိုဆောင်းရင်းစုံစမ်းသည်ဒါထက်တရားသူကြီးမင်းရောရှိရဲ့လားကရုံးစရောင်းနှင့်လူကပင်ပြန်ဖြစ်သည်တရားသူကြီးမင်းကရန်ကုန်ဘက်ကိစ္စရှိလို့ထွက်သွားတယ်တင်းမောမဆိုင်သေးဘူးဖေဖေသည်ရှေ့ဆက်မမေးတော့ပဲကဲလာကြလာကြဟုခေါ်၍ရှေ့မှခေါင်းဆောင်ထွက်သွားသည်ကျွန်တော်ကမိုးပေါက်များမြေပြင်သို့ပြင်းထန်စွာကြာဆင်းလျက်ရှိသည့်ခြံတွဲမှဖေဖေတို့လူတစ်တိုက်ပျောက်သွားသည့်အချိန်ငေးကြည့်နေမိသည်ကဲမောင်ဝင်းလေမိမိတကားပိတ်တော့မယ်မိမိကဆိုသည်ကိုကျွန်တော်ကပြန်တောင်းပန်သည်နေပါဦးမိမိရာဖေဖေတို့ပြန်လာတဲ့အချိန်ဆောင်းအောင်ဟဲ့လူလေးရဲ့လူပြောက်ရှာတယ်ဆိုတာ
ဘယ်ချိန်ပြန်လာမှမသိဘူးလာခွဲဝင်ပါကျွန်တော်ဒီမကြည်မနှံ့နဲ့မေမေနဲ့အတူအိမ်ထဲသို့ဝင်ခဲ့သည်ကောင်မလေးကဘာဖြစ်လို့ပျောက်သွားရတာလဲမေမေဘယ်လိုလုပ်သည်မလဲမောင်ရမေမေလည်းအခုမှကြားရတာပဲဥစ္စာကောင်မလေးကမိုးရေလျှောက်ချိုးတာလားမှမသိတာပဲမိုးရေလျှောက်ချိုးတာဆိုရင်ဝေးဝေးလန်လန်ဘယ်သွားပါမလဲမောင်ရကျွန်တော်ကပြုံးရလိုက်သည်မေမေဘယ်လိုလုပ်သည်တလဲဟဲ့မောင်လည်းမိုးရေလျှောက်ချိုးဘူးတာပဲမဟုတ်လားဘယ်တော့ကဝေးဝေးသွားဘူးလို့လဲမေမေစကားတန်ကြောင့်ကျွန်တော်ပို၍သဘောကျသွားသည်ဟောမေမေကတိတ်အားတာပဲမောင်ကသွားတာမှဝေးကြီးသွားတာကြိုက်ဘောဒီကုန်ဟိုဘက်တောင်းရောက်သေးတယ်မေမေသည်မျက်လုံးပြူးသွားသည်ထို့နောက်မျက်နာထန်းချင်အောင်ပြ၍အတန်မမာပဲကျင်းသည်ခြေစံပေါ်ပြီးမောင်နောက်ဘယ်တော့မှမိုးရေထွက်မချိုးရတော့ဘူးမောင်ကအလကားပြောတာပါဟိုခတ်တဲ့ဝင်းထဲထီလောက်ပဲရောက်ပါတယ်ဒါတောင်ကိုမောင်ညိုကြီးလိုက်ခေါ်လို့ပြန်ပြန်လာခဲ့ရတာမေမေသိရဲ့သားနဲ့မေမေသည်ခေါင်းခါရင်ကျွန်တော်ကိုစိတ်ဆိုးဟန်မပါပဲမျက်ဆောင်ထိုးသည်မောင်တိတ်တန့်နိုင်တာပဲခုတစ်မျိုးတော်ကြတစ်မျိုးကဲလာပါမိဖို့ထဲလိုက်ခဲ့ကျွန်တော်ဒီမေမေနဲ့အတူမိဖို့ထဲလိုက်ခဲ့သည်မိဖို့ခန်းအတွင်း၌ဒေါ်စာဦးကြီးသည်ဟင်းအိုးများဖြင့်အလုံးရှုံနေသည်အမေဆန်းကဆေးကြောပြီးသားပကံများကိုရေတုပ်နေသည်သားစာရင်စားမလားဖေဖေပြန်လာမှအတူတူစားပါမယ်ဟိုကောင်မလေးတွေ့လားမတွေ့လားမှမသိပဲကောင်မလေးတွေ့တာမတွေ့တာနဲ့ငါသားနဲ့ဘာဆိုင်လို့လဲမောင်သိချင်လို့ပါမေမေသည်ဖေဖေပြန်လာလျင်အစင်းနှင့်ထမင်းစားနိုင်ရန်မမ်မေဆန်းကိုကြီးကြပ်ညွှန်ကြားနေခိုင်ကျွန်တော်ကဒေါ်စာဦးကြီးနားသို့ကပ်သွားသည်ကျွန်တော်ဒေါ်စာဦးကြီးသည်အသားဖြူဖြူဝဝဖိုင်ဖိုင်နှင့်ဖိုးဝါယုတ်ကြီးလိုချစ်စရာကြီးဖြစ်သည်သူဤသို့ကျွန်တော်ကပ်သွားသောအခါဒေါ်စာဦးကြီးသည်တစ်ချက်ပြုံးပြ၍အလိုက်သည့်စွာဒဲအိုးတွင်မှပဇွန်ကြော်ကြီးသုံးလေးကောင်ကိုဆဲပေးသည်ပူတယ်နောမောင်မှုတ်ပြီးစားကျွန်တော်သည်ဒေါ်စာဦးကြီးပေးသောပဇွန်များကိုမစားသေးဘဲစကားပြောမိသည်ဒေါ်လီဟိုဘက်အိမ်ကတရားသူကြီးတမီလေးပျောက်သွားလို့တဲ့ဒေါ်စာဦးကြီးသည်အင်းအင်းဟုဆိုကသူ့လက်မောင်းတုတ်တုတ်တွဲတွဲကြီးများလှုပ်ခါရမ်းအောင်မြင့်နှင့်ပဇွန်ကိုအားရပါးရလော်မွေကြော်ချက်နေသည်အခုအဲ့ဒီကောင်မလေးကိုရှာဖို့ဖေဖေရောဦးလေးကိုဖိုးခင်ရောကိုမောင်ညိုကြီးရောလိုက်သွားကြတယ်အင်းအင်းဒေါ်စာဦးကြီးသည်သူ့လက်မောင်းသားကြီးလှုပ်အောင်ဆက်၍ကြော်လော်နေသည်ကောင်မလေးကကိုနှစ်သမီးပဲရှိသေးတယ်တဲ့တိလာဗျအင်းအင်းဒေါ်စာဦးကြီးသည်အင်းအင်းသာလိုက်၍သူ့လက်မောင်းကြီးများကတလုတ်လုတ်ဖြင့်ဆက်လက်ကြော်မြဲကြော်နေသည်ဒေါ်လေးကလည်းအင်းအင်းပဲလှုပ်နေမောင်ပြောတာနားထောင်ပါဦးဒေါ်စာဦးကြီးသည်အကြော်မပြဲတို့ရတွင်ကျွန်တော်ကိုပြုံးချိုစွာကြည့်၍ပြန်ပြောသည်ဒေါ်လေးနားထောင်နေပါတယ်ကောင်မလေးပြောက်သွားတယ်ဆရာကြီးကိုလိုက်ရှာကြတယ်အင်းလေအဲ့ဒါဘာဖြစ်လဲကျွန်တော်ဒီဒေါ်စာဦးကြီးနာနာကတ်သွားပြီးပြောသည်ကောင်မလေးကိုဘရှူးကောင်းမြတ်ဖမ်းသွားသလားမသိဘူးဒါပေမဲ့ဒေါ်လီပဲပြောတာပဲဘရှူးကောင်းမြတ်ကတစင်ပန်းပန်းနဲ့သူမှဖြတ်တယ်ဆိုအခုတစင်ပန်းကမပေါ်သေးဘူးဒီတော့ကောင်မလေးကိုဘရှူးကောင်းမြတ်ကျွန်တော်စကားမဆုံးလိုက်ရဒေါ်စာဦးကြီးဒီရောင်းမကြီးကိုလွှတ်ချလိုက်သည်မျက်လုံးကြီးပြူး၍ဟိုးကြီးဒီကြီးလှုပ်သည်ဖေဖေနဲ့မေမေဒီကလေးများအား၆လန့်ဒီကိုမကြိုက်တို့ရတွင်ဒေါ်စာဦးကြီးသည်ကျွန်တော်ကိုထမ်းမယ်လို့ရှိသောတစေကြီးများအကြောင်းနရွယ်ကြီးများကိုစောင့်ပမာဖဲ့၍ခြုံအိပ်တတ်သောတပည့်ကြီးများအကြောင်းဒီဇင်ဘာလတစင်ပန်းများပွင့်လျင်တစင်ပန်းမှန်သူကိုလိုက်၍ခေါင်းဖြတ်တတ်သောဘရှူးခေါင်းဖြတ်များအကြောင်းစသဖြင့်မဟုတ်ကဟုတ်ကကြောက်စရာအဆုံးကိုပြောပြတတ်သည်ပြောပြပြီးတိုင်းလဲကျွန်တော်ကိုနှုတ်ပိတ်တတ်သည်မောင်ဒေါ်လီပြောတာတွေကိုဆရာကြီးနဲ့မမများကိုပြန်မပြောနဲ့နော်ပြီးတော့သူတို့ကိုလည်းမပြောရဘူးเนาะပြန်ပြောရင်နောက်အဲ့ဒီအကြောင်းတွေဘယ်တော့မှဒေါ်လေးမပြောတော့ဘူးဤဒီကကျွန်တော်နဲ့ဒေါ်စာဦးကြီးတို့ဤနားလည်မှုစာချုပ်ဖြစ်သည်ယခုကျွန်တော်ကဘရှူးကောင်းပြအကြောင်းတိုးတိုးပြန်ပြောတော့လဲဒေါ်စာဦးကြီးသည်ထိတ်လန့်၍ဟိုဟိုဒီဒီကြည့်မိခြင်းဖြစ်သည်ကံအားလျော်စွာမေမေသည်ခက်လန့်လန့်၌အမေဆန်းနှင့်အတူအလုံများနေသည်ဒေါ်စာဦးကြီးသည်သူ့ပါဖောင်းဖောင်းကြီးနှင့်နှုတ်ခမ်းဖောင်းဖောင်းကြီးများကိုပြိတ်ထိန်၍ခန္ဓာကိုယ်နဲ့မလိုက်အောင်တိုးသည့်လေတံနဲ့ပြောပြ၏ကောင်မလေးကိုဘရှူးကောင်းပြခေါ်သွားတာမဟုတ်ဘူးဒီအချိန်ဘရှူးကောင်းပြမပေါ်သေးဘူးဥစ္စာဆောင်ခေါ်သွားတာလားမှမသိပဲကျွန်တော်ဒီဒေါ်စာဦးကြီးအသေးစမ်းဖြစ်သည့်ဥစ္စာဆောင်ဆိုသောစကားကြောင့်စိတ်ဝင်စားသွားသည်ဒေါ်လီအဲ့ဒီအစ်ဆာဘာလဲဥစ္စာဆောင်ဥစ္စာဆောင်အဲ့ဒီဥစ္စာဆောင်ဆိုတာဘာလဲ
ဘောဆာဦးကြီးသည်လေတံကိုဒဲဦးထဲမှစီဝဲတံထဲပင်တို့၏ပြောသည်ဥစ္စာဆောင်ဆိုတာလူမဟုတ်ဘူးတရေလည်းမဟုတ်ဘူးယောက်ျားလည်းမဟုတ်ဘူးမိမပြီးတော့အိတ်ချော်တယ်လူမဟုတ်ဘူးတရေလည်းမဟုတ်ဘူးယောက်ျားလည်းမဟုတ်ဘူးပြီးတော့အိတ်ချော်တယ်သူကဘာလို့ကောင်းမလေးကိုခေါ်သွားရမှာလဲထိုစဉ်မေမေသည်တစ်ဖက်ထမင်းစားခန်းမှထွက်လာသည်ဒေါ်စာဦးကြီးသည်ကြပြကြရာရောင်းမကြီးကိုကင်၍မြှင့်ဆက်ကြော်သည်ကြော်ရင်းလဲကျွန်တော်ကိုပြောသည်မောင်ဒေါ်လေးတို့ပြောတာတွေဆရာကြီးကိုပြန်မပြောရဘူးမမများကိုလည်းမပြောရဘူးကိုကိုကိုလည်းပြန်မပြောရဘူးအင်းမဒေါ်လေးဟာမောင်ဘယ်တော့မှပြောဘူးလို့လေအေးပြန်မပြောနဲ့ကြားလားဒေါ်လေးမောင်ကိုဥစ္စာဆောင်အကြောင်းရင်ပြီးတော့ကတ်ကြီးသုံးပါတိုက်တဲ့အကြောင်းရင်ပြောပြမယ်မေမေဒီကျွန်တော်နေ့တို့ရောက်လာ၏ဒေါ်စာဦးကြီးကမှင်ဟန်မပြည့်တချဲချဲနဲ့မြင့်ဆက်ကြော်သည်ကျွန်တော်ကလည်းဂရိရှိသည်နှင့်ညီဘာမျှအထူးထွေမပြောခဲ့ဟန်အတန်အေးနေပြီဖြစ်သောပဇွန်ကျော်ကိုမှင်တီတီဖြင့်စားနေသည်မိမိသည်ကျွန်တော်ပခုံးကိုအသာယာပုတ်၍ပြုံးချိုစွာဖြင့်ဆိုသည်ငါသားစားလာပလားမောင်မစားသေးပါဘူးဒေါ်စာဦးကြီးနဲ့စကားပြောနေတာပါစားဦးနဲ့ငါသားဘာတွေပြောနေကြသလဲဒေါ်စာဦးကြီးသည်ကျွန်တော်ကိုထိတ်လန့်တကြားမော့ကြည့်ရှာသည်ဒေါ်လေးကကျွန်တော်ကိုဟိုအစ်စာအစ်စာဒေါ်လေးပါတယ်ဒေါ်စာဦးကြီးသည်မိမိဘက်သို့ပြပြတလဲလဲဖြေသည်မောင်ကနေခင်းစာဘာစားရမလဲလို့ဟိုအုံအုံအဲပေါင်ပေါင်အုံးတို့ဇန်ကျွေးမယ်လို့ပြောတာကျွန်တော်သည်ဒေါ်စာဦးကြီးကိုစိတ်မချမ်းသာအောင်စားခဲ့ရသဖြင့်စိတ်ကျေနပ်သောကြောင့်အိမ်ရှိခန်းသို့ထွက်လာသည်ကျွန်တော်အိမ်ရှိသို့ရောက်သောအခါအစဉ်နှင့်ပင်ဖေဖေတို့လည်းပြန်ရောက်လာသည်ဖေဖေတို့အတန်ကြားရသဖြင့်မေမေလဲထွက်လာခဲ့သည်မေမေတကားဖွင့်ပေးပြီး၌ဖေဖေကဆို၏ညကြီးကိုကိုဆေးသစ်တာပြီးကွယ်ဘာလဲကိုကိုကောင်းမလေးပြန်တွေ့ခဲ့ပလားတွေ့ခဲ့တယ်ဟိုကြိုက်ဘော်ဒီကုန်းသားမှာမေမေသည်ကျွန်တော်အားမသိမသာမျက်စောင်းထိုးပြ၍ဆေးသစ်တာသွားယူသည်ကျွန်တော်သည်စိုးရိမ်တကြီးဖြင့်ဖေဖေနားကပ်သွားမိသည်ဖေဖေကောင်းမလေးခေါင်းမပြတ်ဘူးမဟုတ်လားဖေဖေကကျွန်တော်အားမျက်မှောင်ကြုတ်ကြည့်သည်ကျွန်တော်ကလည်းစကားမသွားမှန်းသတိပြုမိ၏။ကောင်းမလေးကဘာလို့ခေါင်းပြတ်ရမှာလဲ။ရုပ်တရက်ကျွန်တော်ဖြေစရာမရှိ။ကျွန်တော်ဖေဖေသည်ဆရာဝန်ကြီးတူပြီးပြီးအရေးထဲတွင်ခေါင်းအေးထား၍စဉ်းစားနိုင်သူဖြစ်သည်။ထို့ကြောင့်လည်းကျွန်တော်စကားအမှမှအကြောင်းတစုံတစ်ခုကိုချက်ချင်းရိပ်မိသွားသည်။ငါသားကိုဘယ်သူခေါင်းပြတ်အကြောင်းဘယ်သူပြောတာလဲ။ကျွန်တော်ပြန်မဖြေနိုင်။တို့ရတွင်ဖေဖေကနားလဲစွာပြုံး၍မှတ်ချက်ချသည်။သားကိုစားဦးပြောတယ်မဟုတ်လား။ကျွန်တော်ဒီဒေါ်စာဦးကြီးကိုတစ္ဆာရှိသွားဖြင့်အဖြေမပေးဘဲညင်နေ၏အဖေပါများနီရဲနေသည်ကိုထောက်၍အလွန်စိတ်ဆိုးနေကြောင်းသိသည်တို့ရာတွင်ကံအားလျော်စွာအချိန်မီပင်မေမေကဆေးသစ်တာကိုယူ၍ပြန်ရောက်လာသည်ဖေဖေသည်ပါများမပြောတော့ဘဲဆေးသစ်တာကိုကောက်ယူ၍တစ်ဖက်ခြံသို့ထွက်သွားသည်ကျွန်တော်ကမေမေကိုမေးမိသည်မေမေကောင်းမလေးဘာဖြစ်လို့လဲမေမေလည်းဘယ်သိမလဲမောင်နဲ့ဒီမှာရှိနေတာပဲကိုဤတို့ကျွန်တော်တို့သားမိအိမ်တွင်ပြောင်းဝင်ခဲ့ကြသည်ဤအချိန်တွင်မူကျွန်တော်သည်မိဖို့တဲ့သူမသွားတော့ဘဲထမင်းစပွဲတွင်ဝင်ထိုင်၍စဉ်းစားနေမိသည်တရားသူကြီးသမီးကောင်းမလေးကိုပြန်တွေ့ခဲ့ပြီဆိုသည်ဘောစာဦးကြီးကဥษาဆောင်ခေါ်သွားသည်ဟုဆိုသည်ဖေဖေကလည်းစိတ်ကိုယူသွားသည်ဥษาဆောင်ဆိုရာသည်ကောင်းမလေးကိုဘာလို့လွတ်လိုက်သည်။ကျွန်တော်အတွင်းနှင့်ကျွန်တော်ခြားခြားလည်းနေခိုင်းဖေဖေကိုမောင်ညိုနှင့်ကိုဖိုးခင်တို့ပြန်ရောက်လာကြသည်ဖေဖေအပေါ်ထပ်သို့အဝတ်လဲရန်တက်သွားသည်မိမိကလည်းဒေါ်စာဦးကြီးတို့အားထမင်းပြင်းရန်ညွန်ကြကာတက်လိုက်သွားသည်မမေဆန်းကဒေါ်စာဦးကြီးခုခတ်ပေးသည်များကိုယူဆောင်သွား၍ထမင်းပွဲပြင်သည်အမြန်အဆန်ဝတ်စားလဲခဲ့သောကိုမောင်ညိုကလည်းမမေဆန်းကိုကူသည်ကိုမောင်ညိုနှင့်မမေဆန်းတို့ထမင်းပွဲပြင်သည်ကိုကြည့်ကြရင်ဒေါ်စာဦးကြီးသည်ကျွန်တော်နီးသို့ကပ်လာသည်ဒေါ်လီကောင်မလေးကိုဥษาဆောင်ကဘာလှုပ်လွတ်လိုက်တယ်မသိဘူးရှူတူတူမောင်ကဥษาဆောင်အကြောင်းသိသိချင်တယ်လားသိချင်တာပေါ်ဒေါ်လေးသိချင်ရင်လက်ဖြန်နေခင်းကြတော့ဒေါ်လေးခံလာခဲ့ပြောပြမယ်ဤတို့ကျွန်တော်တို့စာချုပ်ချုပ်နေစဉ်အဝတ်စားလဲပြီး၍ဖေဖေနဲ့မေမေဆင်းလာသည်ဖေဖေကဇပွဲထိတ်မှထိုင်သည်မေမေကဖေဖေလက်ဝဲဘက်ဇပွဲလယ်၌ထိုင်သည်ဖေဖေနဲ့မျက်နှာချင်းဆိုင်အခြားဇပွဲထိတ်တွင်ကျွန်တော်ထိုင်ရသည်ကိုကိုရှိလျင်ကျွန်တော်ထိုင်သောနေရာတွင်ကိုကိုထိုင်သည်ထို့အခါကျွန်တော်ကမေမေအနီတွင်ဖြစ်စေဒေါ်စာဦးကြီးအနီတွင်ဖြစ်စေထိုင်လေးရှိသည်ကျွန်တော်တို့ထမင်းစားစားသည်ကျွန်တော်သည်ကျွန်တော်အလွန်ကြိုက်သောဝတ်ဘိုးမြင့်နှင့်ပဇွန်ကြော့ကြော်ကိုထမင်းနှင့်မင်းရေရှက်ရေကုန်းလွှဲနေခိုင်မ
မေမေကဖေဖေကိုမေးသည်ကလေးမကဘယ်လိုဖြစ်တာလဲလေကိုကိုဖေဖေသည်ခဝဲသည်ဟင်းချိုကိုတောက်နေရမှမေမေကိုလှမ်းကြည့်သည်ရုတ်တရက်မဖြစ်ပဲစဉ်းစားတရားငြိမ်နေပြီထမင်းတလုံးဝါပြီးမှဆို၏ကိုကိုတော့အတတ်မပြောနိုင်သေးဘူးဒါပေမဲ့မြောက်ကိုကိုကိုတခါကပြောပြဘူးတဲ့စိတ်ရောကလို့ထင်တာပဲမေမေသည်ဖေဖေအားတစ်ချက်ဆိုင်ကြည့်လိုက်သည်ဘာမျှတော့ဆက်မမေဆက်မေးသူမှကျွန်တော်သားလျင်ဖြစ်သည်စိတ်ရောကဆိုတာဘာလဲဖေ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 သည်ရေသွား၏ထို့နောက်ထမင်းစားသည်ကိုရက်ကအတိဘယ်ပြေဝါစွာဖြင့်ရှင်းပြ၏မောင်နာထောင်စာဥလည်းနာထောင်စိတ်ရောကဆိုတာဖြားတာလည်းမဟုတ်ဘူးနားတာလည်းမဟုတ်ဘူးဘာမှဖြစ်တာလည်းမဟုတ်ဘူးညာမရှိတဲ့လူကြီးတွေကြောင့်ကလေးတွေဒုက္ခမရောက်သင့်ပဲရောက်တာကိုခေါ်တာဒီတော့စာဦးလောကကြီးမှာမရှိတဲ့ဘရှုကောင်းပြတ်တို့ဘာလို့ဆိုတာတွေမောင်းကိုမဟုတ်ကဟုတ်ကတွေမပြောနဲ့ကြားလားအဲပြောရင်တော့နင့်ကိုလူကြီးတံမဲ့စိတ်ယောဂါရတယ်ဆိုပြီးစိတ်ယောဂါကိုစေယုံပို့ပြလိုက်မယ်ကြားလားဖေဖေပြောသောစကားအလုံးကိုကျွန်တော်နားမလည်ပါတို့ရရင်ထမင်းကိုဖြောင်းဖြောင်းမမျိုးနိုင်အောင်အိမ်ထွေပြက်သွားသောဒေါ်စာဦးကြီးနိုင်လူကြီးတံမဲ့စိတ်ယောဂါဆွဲကပ်နေပြီလောကျွန်တော်ဒီပါဖောင်းပေါင်းကြီးဖြင့်ချစ်စရာကောင်းသောဒေါ်စာဦးကြီးကိုတနာစွာလှမ်းကြည့်ခိုင်းဒေါ်စာဦးကြီးကထမင်းဝိုင်းမှထပြည်သည်ကျွန်တော်ကဤပဲဤပဲလှုပ်တုံလှုပ်တုံနှင့်ရေစီပိုင်းလိမ့်သွားလှန်ရှိသောဒေါ်စာဦးကြီးနောက်ကျောကိုငေးဆိုင်ကြည့်နေခိုင်းဖေဖေကရည်သည်ဖေဖေရည်သည်ဖြင့်ကျွန်တော်ကမစိုးရိမ်ပဲမေးမိသည်ဒေါ်စာဦးကြီးကတကယ်ပဲစိတ်ရောဂါရနေသလားကျွန်တော်အမေကြောင့်ဖေဖေသည်ထမင်းသီးအောင်ဆဲ့ရည်သည်မောင်တော်လေးကမဟုတ်တာတွေပြောလို့ဖေဖေကခြောက်လိုက်တာပါဘရှူကောင်းပြတို့တရေတို့ဆိုတာလောကမှာမရှိဘူးမောင်ကိုရင်ခွဲယုံဖေဖေခေါ်ဘူးသားပဲအေးနေတဲ့လူကိုဖေဖေကဓာကြီးနဲ့ခွဲတော့သူကဘာပြန်လုံနိုင်တယ်လဲတည်တဲ့လူကဘာပြန်လုံနိုင်မလဲအဲမောင်တည်တာပဲတည်တဲ့လူကဘာပြန်လုံနိုင်တယ်လဲစာဦးကတည်တဲ့လူကိုသစီဖြစ်တယ်ဘာဖြစ်တယ်နဲ့မဟုတ်ကဟုတ်ကခြောက်တယ်အဲ့ဒီလိုမဟုတ်ကဟုတ်ကကိုကြောက်တတ်တဲ့သူကိုစိတ်ရောဂါရှိတယ်လို့ခေါ်တယ်ကျွန်တော်ကမိမိကိုလှည့်ကြည့်သည်မိမိကပြုံးပြုံးရယ်ရယ်ဖြင့်ဖေဖေပြောသည်ကိုထောက်ခံသည်ဟန်ကောင်းငိမ့်နေသည်ကျွန်တော်သည်ဒေါ်စာဦးကြီးကိုတနာသွား၏ဖေဖေပြောသည့်အတိုင်းဆိုရင်ဒေါ်စာဦးကြီးသည်မဟုတ်ကဟုတ်ကလျှောက်ပြောနေသောစိတ်တသယောဂါသည်ဖြစ်သည်ထို့ကြောင့်ကျွန်တော်သည်ထမင်းစားပြီးသောအခါဒေါ်စာဦးကြီးခန်းသို့သွားသည်ဒေါ်စာဦးကြီးသည်ခေါင်းကိုက်သည်ဟုဆိုကအိယာထဲ၌စောစောဝင်နေသည်ဒေါ်လီခေါင်းကိုက်နေသလားအဲ့ဒါဖေဖေပြောတဲ့စိတ်ယောဂါဖြစ်မှာပဲဒေါ်လေးလည်းဘာလို့မဟုတ်ကဟုတ်ကတွေယုံတာလဲဒေါ်လေးကမဟုတ်ကဟုတ်ကတွေပြောတာမဟုတ်ဘူးမောင်ကသာဆရာကြီးကိုဘာမဟုတ်ကဟုတ်ကတွေတွားတိုင်တာလဲဒေါ်စာဦးကြီးဒီကျွန်တော်ကိုသူ့အခန်းတွင်းမှာတွန်းထုတ်သည်သူ့အခန်းတကားကိုမပိတ်မီကျွန်တော်အတွက်ဝမ်းနည်းဖွယ်စကားကိုလည်းဆိုသည်မောင်ကနောက်ဘယ်တော့မှမပြောတော့ဘူးသိလားမောင်ကနှုတ်မလုံးမဲအစကဒီကဥစ္စာဆောင်နဲ့ကတ်ကြီးသုံးပါးအကြောင်းပြောပြမလို့အခုတော့ဘယ်တော့မှမပြောတော့ဘူးတွားတွားစေတနာတွေဝေဒနာဖြစ်တယ်ဒေါ်စာဦးကြီးကအခန်းတကားကိုစောင်းပိတ်လိုက်တော့အခါကျွန်တော်ဒီဝမ်းနေပန်းနေထွက်ခရရပါ၏အဘိနာဆင်သူအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်